ချိန်15နဲ့မှာပေါ့စတူဒီတာချိုးမှာပါချိုးရတဲ့ရေကတော့ပေါ့ရဲ့ညီမလေးရေချက်ကတော့ပေါ့ရဲ့ညီမလေးကွယ်လွန်သွားတာ9နှစ်ပြည့်ပေါ့နော်သူတက်သူ့ကောင်းမှုလုပ်ပေးချင်တာဝိုင်းလုပ်ပေးလို့ကြာတယ်နဲ့မှာဆိုတော့ကိုလုံးသူကဝိုင်းလုပ်ပေးလို့ကြာတယ်ဒီဆက်ကြည့်ပါရမယ်ခုတော့မြရသေးမှနေရထိုင်ခင်းအတွက်မိုးကလည်းတိတ်ပြီးတော့အချိန်လေးတိတ်တာဟိုမိုးမနဲ့တူတယ်နော်ဟေးအိုးအားကြောင့်မလို့ပါအဲ့ဒီဆိုပတ်တော့ဒီမှာရက်ွက်ကတော့နေတယ်တခုခုဆိုလို့ရှိရင်အကုန်လုံးဝိုင်းလုပ်ပေးကြတာတာကြီးနာကြီးအလှအတန်းဘယ်အိမ်ကဘာလုပ်မယ်ဆိုအကုန်လုံးဝိုင်းလုပ်ပေးကြတာပါရမ်းချစ်ဖို့ကောင်းတဲ့ရက်ွက်တခုဆိုတာနဲ့အကုန်လုံးပါလာကြပြီလားအရန်အာနာပါအရန်လည်းချစ်ဖို့ကောင်းပါတယ်အဲ့လိုပဲရက်ွက်ကလူကြီးအကုန်လုံးဝိုင်းစီပေးနေကြတာဟုတ်ပြီဒီနေ့ပါဒီဟလာနေကြေးပါတော့မယ်ပြောကြိုက်တာအများကြီးစားနေကြတယ်အစပဲရှိသေးတာပေါ့တော့အများကြီးလာတယ်နဲအားပေးနေတာဒါလည်းအားပေးနေကြတာပါညီမလေးဟုတ်ညီမလေးဆုံးရတာငါးနှစ်ပြည့်တဲ့အတွက်ဒီနေ့ကလည်းလည်းမသိတာကြိုးတာပါမနေ့ကလည်းလို့ရှိရင်တော့အိမ်မှာပုံသုံးမအောင်ဆုံးသက်ပြီးတော့အများဝေပြတ်တာပုံလုပ်မှာပေါ့နော်အားရပါရကျူမွေးထားတာလေစားနေကြတယ်ကျော်ဆရာကြီးပါကျမတို့ရဲ့ဒါလမ်းတူလမ်းသားမိသားစုပေးလိုက်ပြီဟာလမ်းသားတွေအားနေကြတာမိသားစုတွေအကုန်လုံးပြပြပပပါရှင်လေးတွေညီမလေးအတွက်ပြုတူပါပြန်လာတဲ့ညီမလေး9မိနစ်ပြည့်ပြုတူလက်ပြန်ရနဲ့ဖုန်းဖုန်းနေဆုံးကပ်ပါမယ်မလို့ကျေးဇူးတင်ပါတယ်ရှင်ချစ်ရဆုံးလေးတွေစားနေပါတယ်ကျမတို့ရန်ဖြစ်နေတဲ့ပြေးချစ်ရဆုံးလေးနော်ဘယ်နားမှနေရလဲခုနပြောရနော်ပြောနေခုနမှာကြောင်းနားမှာဟဲ့ပြည့်လဲနဲ့မှာအော်ဒါကျမရဲ့ချစ်ရတော့ကလေးတွေမထည့်နေပါတော့မထည့်ဘူးလားထဲ့မယ်ပြီမရှင်းအားအေးသားလေးစက်ကွင်းရမလို့ဘူးအကြောင်းဟိုတာပါတက်တယ်ဟောမှာခုံရအလူတွေမှာလုံနေတဲ့အချိန်မှာတာယာနေတဲ့ဇုံတွေလေးတူတူပြချင်တာပေါ့နော်ဒါတော့တာယာနေတဲ့ဇုံတွေလေးပေါ့နော်ဒီမှာပါစားလို့ကောင်းလားမကောင်းတယ်တဲ့မေကောင်းတယ်တဲ့ညမပြဿနာလေးနည်းငယ်ရှိတယ်ပြဿနာလေးနည်းငယ်ရှိလို့လေနင်တို့ရှင်းရမှာလားမသိဘူးနော်သူစီဝင်ပြီးတဲ့မိုဒီအားကျင်းနေကကျေးဇူးတင်တယ်ကဲကုန်ပါတော့မယ်ရှင်ဒီမှာပတ်တို့လမ်းထဲမှာအချိန်15ဆိုရင်းမှလိုက်တာ20ကျော်သွားရယ်နော်ဒီမှာချက်ပေးတဲ့အမကြီးကလည်းစေတနာရှိတော့အမဟင်းရဘာမှအောင်ရောစရာလို့နဲ့20ဖြစ်သွားပါရဲ့ရှင်